101% love. I learned to do what you tell me, can't I see? 101% love. Your new beat at all, it's in your name. ကျားတွေမှာဆရာတွေကိုကျိုးနေဖြစ်အောင်ပျော်စုံစောကားထားတယ်အတွက်တပည့်ကိုလက်ခံပေးလို့ရအောင်အများသားတော့ဒီနေ့ဒီဆိုဆိုင်ပေါ်ပြီးတာကျွန်တော်တို့ဘဝမှာမြန်မာလေးဆိုရှင်အပီးပိုင်စုံလာဖြစ်တွေ့မာဒီအိမ်ရဲ့ချွေးမာလားသမင်းချက်အစ်စ်လိုက်ကျမတို့ကအိမ်မှာဆိုရင်ရွှေပေါ်များတင်ထားတာဆိုတော့သမင်းချက်တက်ဖို့ ကိုရောရောက်ခမအောင်ကြောက်လို့ရာသမင်းချက်နေရတယ်ဆိုပေမဲ့သူ့အတွက်အဆင်မပြေမနောဝတ်ပစလာကျမတို့ကငယ်ငယ်လေးတည်းကသမီးကိုဘွေးရပညာထက်ကိုချင်းတရားကောင်းမွန်နဲ့မိမကောင်းတယောက်နေနေပဲသင်ပေးခဲ့တာရောက်ကြဖို့သမင်းချက်ကျွေးဖို့ရောက်ခမအောင်သမင်းချက်ကျွေးဖို့ပညာရေး ဒီမှာသင်ပေးဖို့အချိန်ရှိခဲ့ဘူးဥဆုံမိုးရဲ့အခုလိုမျိုးခင်မီတိုးတက်နေတဲ့ခေတ်ကြီးထဲမှာဥဆုံမိုးရဲ့အယူအဆတွေဟာအပ်တိတ်မဖြစ်တော့ဥဆုံမိုးလည်းအီကျူရောအိုက်ကျူရောညှင့်တဲ့လူကြီးလူကောင်းတယောက်ပဲအခုလိုခင်မီတိုးတက်နေတဲ့အချိန်မှာနည်းနည်းဥဆုံမိုးအနေနဲ့အပ်တိတ်ဖြစ်အောင်နေကြည့်စမ်းပါဟိုဒေါကီမကွေတူမအောင်ကျွန်တော်တို့က ဘုမတရားဖိနေခဲနေလို့များထင်နေသလားဗျာအဲ့လိုတော့မဟုတ်ဘူးနော်ကျွန်တော်တို့ကသူတို့နဲ့အတူတူမနေနိုင်ဘူးကျွန်တော်တို့မရှိတော့တဲ့အချိန်မှာကျွန်တော်ရဲ့ချွေးမအောင်ကျွန်တော်မိမကောင်တယောက်အိမ်ကောင်ရှိမှာခေါင်းတယောက်ဖြစ်စေချင်တယ်ဒါကြောင့်မို့ကျွန်တော်ဘုရားသူ့ဖိအားပြီးတယ်နော်အိမ်တော်ဝဝခံနေဆိုတော့ကျွန်တော်စီမံခွန်ကိုတတ်သွားအောင်နော်ဥစ္စာဖြူစဖို့ကားတဲ့ ဘလောက်ဥဒါစာကောင်းကောင်းစဖို့ကြောင့်မလုံလို့ရှင်ရှားသမ्या ကုန်ပါတယ်ဒါတွေတည်သွားအောင်တတ်သွားအောင်ကျွန်တော်ဖိအားပေးတာအက်ဆီဒန့်ပဲရှိပါတယ်ကျွန်တော်ဘာမှမရှိဘူးဟုတ်ပါပြီဥဆုံမိုးရဲ့စေတနာကိုကျွန်မလက်ခံပါတယ်ဒါကြောင့်မလို့ကျွန်မရဲ့ဒူမာလေးကိုဥဆုံမိုးဖြစ်စေခြင်းနဲ့အင်တာဟုနိုင်နေတဲ့မိမကောင်းတယောက်ဖြစ်အောင်ကျွန်မသွန်သင်ပါမယ်ကျေးဇူးတင်ပါတယ် ဒီနေ့ဘယ်မှမတော်အောင်လားဘွားမှာဒေါ်လေးနဲ့စီရင်ရှင်းစရာရှိလို့အလိုတော်ကျုပ်လဲရှင်းနဲ့ဘာမှရွှေရွှေရှဲ့လုပ်မထားပါဘူးဟမ်ဘာစီရင်ရှင်းရမှာတူရီနဲ့ရှုပ်ထားတာတော့မဟုတ်ပါဘူးဒေါ်လေးအပြင်မှာရှုပ်ထားရတဲ့ဟာတွေကိုပြောနေတာဟဲ့နေ့စကားပါကြီးလေငါဘာကိစ္စဘာအောင်အပြင်မှာရှုပ်ထားအာကျွန်တော်တို့စွန့်လွတ်ထားပါလေဆိုတော့ခင်ပြေဆောင်ရင်ဒေါ်လေးသွားသွားနေရလေ ခင်ပြေဆောင်ငါတူမလေးငါတူမစင်ငါသွားတာပါဖြစ်လေအဲ့ဒေါ်လေးတူမပါဆိုပြီးသွားသွားနေရဲ့အင်ဟာဥဆုံမိုးအိမ်လေအဲ့လိုနေရာမျိုးမသွားသေးဘူးဆိုတာဒေါ်လေးနည်းနည်းလေးမှမတွေးမိဘူးလား
မတွေးမိတာမဟုတ်ဘူးဟေးတွေးစရာကောင်မလိုတာနော်ဒီပေါ်လေးဘယ်တွေးပါမလဲအဲ့ရင်သွားမှလည်းဦးစုံမိုးနဲ့တွေးရမှာဟုတ်ကိုလက်မင်းရဲ့စကားတွေကငါ့ရဲ့ခုံတိတ်ခေါင်တော်တော်လေးထိခိုက်နေပြီနော်ငါဦးစုံမိုးစီကိုဘာကိစ္စသွားဟမ်ငါတော့ကာယကံရှိကူတိုင်းဒေါ်လေးတည်ဆုံးနေပြီငါပြောပြီးပြီလေငါတူမာလေးစီကိုငါသွားတာဘာဖြစ်လဲသွားစရာမလိုဘူးဒေါ်လေးကျွန်တော်တို့တောင်တန်ရုံးစင်ဖြတ်နိုင်ကြရဒေါ်လေးလည်းဖြတ်နိုင်ရမှာပေါ့ဒီမဲ့ကိုလက်တန်ရုံးစင်အတိန်နဲ့ဆိုတာလေကျင်းနဲ့နဲ့တူးတယ်လို့တူးလို့မရတယ်လို့မလိုတော့ဘူးဆိုပြီးတော့လဲပြန်ဖို့လို့မရဘူးခင်ပြေးဆုံးကငါလက်ပေါ်မှာကြီးလာတဲ့ကလေးသူ့ကိုတန်ရုံးစင်ဖြတ်အောင်ငါနှလုံးသားကကြောက်ခဲတယ်လည်းမဟုတ်ဘူးတန်တုံးတန်ခဲလည်းမဟုတ်ဘူးငါနှလုံးသားခိုင်မာတဲ့လေးနဲ့တဲ့မေတ္တာတရားပြစ်ပါတယ်ဒေါသမမှန်နာကင်းတဲ့မေတ္တာမျိုးနင်တို့လိုမျိုးလေးဘလူးတရက်စီရဲ့မေတ္တာမျိုးမဟုတ်ဘူးဒါဆိုကျွန်တော်တို့ပုံကန်တာကြတော့ကျွန်တော်တို့တန်ရုံးစင်ဖြတ်နိုင်လို့ကျွန်တော်တို့မျက်နာမှာမထောက်ပဲနဲ့သူလှုပ်ချင်ရလှုပ်သွားတာလေဟာဒါကတော့လူငယ်သဘာဝပဲဟမ်သူယူချင်တဲ့လူကိုယူမှာပေါ့မင်းလည်းငယ်ရကြီးလာတာပဲမင်းတို့လေကိုချိုက်မတွေ့သေးလို့ပါကိုချိုက်တွေ့ကြည့်ပါလားဟမ်အတော်လုံးတဲ့လူကဘလောက်ပဲတာတာမင်းရအောင်ယူမှာပဲမလားဒေါ်လေးစကားကိုကတ်မပြောနဲ့ဗျာဒီမှာငါစကားကိုလေကတ်လည်းမပြောခွာလည်းမပြောမင်းကိုရှင်းရှင်းပဲပြောမယ်ငါတူမလေးကရောက်ခမအိမ်မှာသွားနေရတာနော်အိမ်ထောင်မှုကိစ္စလည်းမနိုင်သေးဘူးထမင်းဟင်းလည်းမချက်တတ်သေးဘူးအဲ့တော့ငါကအိမ်ထောင်မှုကိစ္စတွေနိုင်အောင်ထမင်းဟင်းချက်တတ်အောင်သွားတင်ပေးနေเอ้งาตั้วราวมามิ้นโหมจีนน่ะพูสรเองเนาะมิ้นโหแลงาวะอดออภิมาปัดตะแลยะเด่แม่ลิงาก็ตั้วมาเวตั้วตั้วอะล่ะมาตะคายไอ้พูนี่แหละบาญาวะมาနောက်နေ့ดิဆိုလို့ရှင်တော့ဒေါခင်မမောက်အိမ်မှာအများရန်ခေါ်ထားရုံနဲ့တူတယ်เนาะဘယ်လိုခေါ်ထားမှာလဲဒိဗေမရှိတာဩဘာလို့ဒိဗေမရှိရမှာလဲဒေကြီးရတယ်ခုနဆိုလို့ရှင်ဒေကြီးထမင်းစားတာအာရပါရကိုစားတာထမင်းနှစ်ပကံအောင်ကုန်သွားရနော်ဒေကြီးဩသူချက်တဲ့ဟင်းလို့နှစ်ပကံစားပြီးရတယ်သူ့အိမ်ကုန်မယ်ဟလားမင်းတို့ဆိုရတဲ့ကွာဒီမှာစားတယ်လို့စားတာဟုတ်နော်သူကသူ့ပစ္စည်းမဟုတ်တဲ့ဘုံဘုံလိုအော်ဒီချက်ကလည်းတော့ဘူးလေစီတမအင်းစီလူကလူရောက်ပဲရှိတာချက်ကဆယ်ယောက်စားလို့ရှိတယ်နှစ်မျိုးလို့စားတာနော်ပြောတာဘာဖြစ်ပါလေဒီရဲ့ဟိုနောက်နေ့တော်လေးအားရဆိုလို့ရှိရင်တော့တင်တာချက်ခံလိုက်ပါမယ်ရပါလေသူမျိုးဟိုချက်ချင်းချက်ခံမချက်ချင်းမချက်ခံနဲ့နော်ဒါပေမဲ့ဟိုလေစားချင်လို့လက်ချက်ပြပါတယ်မပြောလို့လည်းမသုံးဘူးဘာဖြစ်လဲ။ဟောဟိုလေးတဲ့ပြည်စုံကအလုံးလုံးချင်ကြီးတဲ့အဲ့ဒါဒေကြီးကုမ္ပဏီမှာအလုံးနေရာလေးတနေရာများစီစဉ်ပေးလို့ရသလားလို့သမီးအလုံးလုံးချင်တယ်ဟုတ်လုံးလုံးတော့ရပါလေဒါပေမဲ့သမီးရမလုပ်ပါနဲ့ဘူးလားဟိုဒေကြီးအတွက်တေးချစ်စရာကောင်းတဲ့မြည်လေးတယောက်ဝေးပြပါอีลีเยยောက်တော့มามีหลุดขึ้นตึกเนาะพี่เอาคุณนี่ตะมีหลุดลงมั้ยဆိုလို့ရှိရင်လည်းစဉ်းစားမဖြစ်တော့ဘူးဟုတ်ပြီလားโอเคဟုတ်เดรี่ตะมีมันแน่ဖြင့်ก้าတစ်ချက်ต้มมั้ยเนาะซีรีส์ต้องเว้ยเสียရှိတော့โอ้ยาเลยดิตะมีกำมอดတ်တယ်มั้ยล่ะอ๋อโอเคตูมองတ်ပါတယ်เดรี่ตูไอ้มาဆိုแล้วตูกาเลยตูมองနေจ้ะเนาะဟုတ်ပြီလीพี่ๆมาตรีเนี่ยมาเดย์เอ้าဆိုလို့ရှင်ဟိုမနက်ဖြန်မနက်ကြလို့ရှင်ဒေးကုမ္ပဏီတွားရင်တတခါရိုက်ခဲ့မှာเนาะဒီကောင်းတော့ဟုတ်ဒီမလေးဟုတ်ဒီဘယ်တက်ဒီပါ
တ်လေဝယ်တိုင်းပြည်စီရတယ်မနေမနှောပါဘူးအရင်နေဖို့ရပါမခေါ်လာဘူးလားဟုတ်အစားတော့အလောက်ဝယ်ဖို့စီစဉ်မရှိပါဘူးဝင်းဝင်းနဲ့မှများသွားတာကူလေနေရောကောင်းရလားဟုတ်ကောင်းပါဟိုလူကြီးနဲ့ရောအဆင်ပြေလားဟုတ်ပြေပါတယ်ကူလေရဲ့ရွှေသွေးရလည်းညီမလေးပေါ်မှာကြီးဆိုင်ပါတယ်အကြောင်းကိစ္စရှိလို့ရှိရင်ကိုလေးကိုပဲဖုန်းဆက်လိုက်နော်ဆက်လိုက်ပါမယ်ကိုလေးဟိုကလေးဒီနေ့ညီမတို့တွေ့ရအောင်ကိုကြီးတို့ပြန်မပြောနိုင်အောင်နော်ကောင်းပါပြီညီမလေးကိုလေးပြန်ပြောပါအဲ့ဆိုကိုလေးညီမတို့တွားလိုက်အောင်နော်โอเคညီမလေးအဆင်ပြေးတော့နော်ဟုတ်တာนี่มาตะคั้นลงเนี่ยซีนน่ะหวนทูเนี่ยเว้ยนี่มาบ่ผิดอ่ะนี่ไม่กล้าหรอกนะเดี๋ยวจอกเปียวเป็นมั้นลูกเป็นมั้นลูกบ่ไปลูกเป็นมั้นอ่ะแหละมนักก็ซี้ตั้วเว้ยเลยอืมซี้เว้ยတော့ปิสิเนี่ยอันตรายเว้ยตัวไอ้ไอ้กองลงเดียวแท้ไปเตะลาอ่ะไอ้เมียหยอดတော့เลยยีซิตนาริโอยีซิยีตนาริแท้ตนาริแท้เนี่ยเปลี่ยนฉะนะลูกอยู่ชุ๊เนี่ยเว้ยนี่แซ่มาโหแม่มาโหแฟชั่นด้วยโหช้อปปิ้งถั่วดาหมอမဟုတ်ပါဘူးရှင်တဲ့လေရှင်တယ်နဲ့စားဖို့တော့ကျမကသွားဝယ်ရတာဩဟိုအိမ်အတွက်ပဲအဲ့ဒါဆိုငါမိမအိမ်အတွက်ဝယ်စရာရှိရည်ဝယ်တာဆိုတော့တော်တော်ပြင်ပန်းသွားမှာပဲယောက်ျားပြုစုပေးမယ်ပြောပင်သားညောင်းလေပြောခြေတလုံးညောင်းနေတိချာနှိပ်ပေးမှာဩငါမိမတော့လမောင်းလေးလိုညောင်းလမောင်းလေးလိုနှိပ်ပေးမှာပြီးတော့ပင်သားညောင်းဒီဘက်လားဩဒီဘက်လားလေးလည်းနှိပ်ပေးမှာဩပြီးတော့ဟုတ်တယ်ဟေးပြောစံတခုရှိတယ်ပြောလေပြည်စုံတို့မင်္ဂလာဆောင်မီဒီယာနေပြအခုဒီလေဟန်နီမူတစ်ခါမှမသွားရသေးဘူးနော်အေးဟုတ်တာပဲတစ်ခါမှမသွားရသေးတာပဲသွားကြမယ်လေကိုသွားမယ်ဆိုတော့ကိုတို့ဘယ်သွားရင်ကောင်းမလဲကန်းကြီးကန်းကြီးဟင်းကန်းကြီးသွားတာတော့ဟုတ်ပါပြီဒါပေမဲ့ရေတော့စင်မကူးနဲ့နော်ဟင်းဘာလို့လဲကန်းကြီးသွားမှာတော့ရေကူးမှာပေါ့လို့ဘာဖြစ်ရမှာလဲကိုကကို့မိမောင်စိတ်ဘူးလို့ပြီးတော့အဲ့လိုရေကူးနေတဲ့ခါကျလို့ရှင်ဟိုတခြားအကောင်လေးကြီးကကို့မိမောင်အဲ့လိုထိုင်ကြည့်နေတာကိုမကြိုက်ဘူးဒါဆိုတောင်ကြီးရောတောင်ကြီးတောင်ကြီးကတော့ပျော်စရာကောင်းတယ်ဒါပေမဲ့တခုတော့ရှိရအဲ့တောင်ကြီးသွားလို့ရှင်လေခဏလေးရက်တူလေးသွားတာတော့မကောင်းဘူးပျော်ဖို့မကောင်းအဲ့ဟိုအကြာကြီးလေးရက်ရှည်အဲ့လိုသွားတာကောင်းတယ်ခဏနေဟိုဟိုကုမ္ပဏီကကိစ္စရေးပါရဲ့အဲ့လိုရွှေ့လို့ရအောင်ဒိန်နဲ့တစ်ချက်တိုင်ပင်ကြည့်လိုက်အောင်နော်အဲ့ဒိန်နဲ့ပဲလေအမြဲတမ်းတိုင်ပင်နေလိုက်တိလာနော်ဖနီမွားတော့သွားဖို့သွားမှာနော်အေးပါသွားမယ်သွားမယ်ယောက်ျားကလေးပေးဟုတ်ပြီနော်ပြောပြောပြောရစ်ပြောအေးပါပျော်ရာကြီးရလေဘလို့ဖြစ်တာအာနားတယ်မိမနော်ဟာသွားမယ်တော့ကလေးပေးဘာလို့ဘာလို့တော့ဟဲ့အာအာအာမိမနားတယ်ရေနားတယ်နော်ဟဲ့ပြေးမနော်ရာနာရဲတော့မိမအာဒီဒီအာဒီဒီတာအဘလို့လေအဘလို့ဆုံးလာဒိန်းဟုတ်ဟိုအလီခင်ဗျတို့တပီးတောက်နှိမ့်ဆက်နေရလားအော်ဟုတ်ပါမုံဒေဟိုတာတို့နေရာကိုစော့နေကြတာဟုတ်စော့နေတာဟုတ်ဟိုစော့နေတဲ့အတန်ဟုတ်မင်းတို့ဟိုကခွဲလာကွာမင်းတို့ order အသေးအံ order ဘာများဖြစ်လို့လဲလေပင်များညှိလို့လားတခုပြန်ဖြစ်လို့လားဆိုပြီးတော့ဒီမှာလေအခန်းထဲတော့ကြားရတယ်လမ်းလိုက်တာအားဒေဗီကရောပါတည်းကြီးမကြီးမငနဲ့အဲ့လောက်မဆော့နဲ့လေဆော့ရဆိုရင်အဲ့လောက်အတန်ထွက်အောင်မဆော့နဲ့တည်တည်ဆော့ဟုတ်ပြောစီအဲ့ရှင်းကြောင်သိလားဘာဖြစ်လို့လဲရှင်းအာပြေလုံးတော့အခုလိုဖြစ်ရတာလေတားလေအာပြေအဖေကလည်းတဲ့အံ့ဩလို့ပါပဲမိမလည်းကွာဟိုဒေကြီးကကို့ကိုရမ်းချစ်လို့ပါဒီကမိမရောရှင့်ကိုမချစ်လို့လားပြောအေးပါကွာအေးပါအေးပါရှင့်ကိုချစ်လုံးဝချစ်လို့လို့လေအကိုရဲ့တော့စမ်းကြည့်ပြီးတော့ဒီတိရောက်လာခဲ့တာမဟုတ်ဘူးလားအေးပါဟုတ်ပါရဲ့ယောက်ျားသိပါရဲ့ယောက်ျားလည်းမိမကိုရမ်းချစ်တာဗောမြုံပါဘူးနောက်ဆိုကျမဘာပဲလို့ရှင့်တိတ်ခံကြတာဟိုနည်းနည်းမထွက်နဲ့တဲ့ခွန်းနဲ့တဲ့
ပြီးတော့ကိုလင်းကဘယ်တော့မလဲလဲကားပါတယ်လေလိုက်ဖို့ပြီးမယ်အဟေးရပါတယ်ဟိုပြည်စုံလေးကိုဘာတကူပဲသွားလိုက်တော့မယ်ရပါတယ်ကိစ္စမရှိပါဘူးလိုက်ဖို့ပြီးပါမယ်ဟုတ်ဘူးပြည်စုံစိတ်ပြီးလက်ပြောက်ဒီတိုင်းလေးလမ်းလျှောက်ချင်းလို့ပါလာလေကျွန်တော်ပါလမ်းလိုက်ရှောက်ပြီး ได้ว่าไอ้โกลิงไงเป็นแม่งกันหรอเป็นแม่งน่ะหรอแล้วไปหอบป่ะแล้วเนี่ยพี่สมเป็นมาสิ้นดีแล้วพี่ไปสิ้นดีแล้วเปล่านะชอบจริงๆเยอะเลยพี่สมอ่ะบางอย่างแค่ๆเท่นี่พอแค่ๆหรอแล้วไม่หอบป่ะโมเจ่เนี่ยไอ้สึกกูไอ้คาดิเลิกคนไอ้ตีจริงๆหรอป่ะชีวิตเนี่ยพี่สมบอกยังชอบ ဒါကြောင့်လည်းပုံစံတော့ရှိတယ်ပြီးတော့ပြီးဆုံးလည်းအိမ်မုတ်ကိစ္စနိုင်ရင်လည်းအင်အားရှိမှတော့ပြဆိုဖြစ်စေချင်တာလေပြီးဆုံးကလည်းအဲ့ဒီလိုမှသိမကျွမ်းသေးတော့ဒါနဲ့ရောလေစိတ်ကတိအောင်ဖြေရတာပေါ့ဘုရားအရင်ချမ်းသာတယ်အိမ်ကိုပါရောအထောက်ပဲတော်မျိုးဆိုရင်တော်ပြီးတယောက်တော့ရှိရဲ့ပြီးဆုံးရောက်လာတော့သူ့ကိုထမင်းလေးမဆက်ခိုင်းတော့ပဲနဲ့ဒီတိုင်းရှိပဲလို့ခိုင်း ဖြစ်သေးရောပြည်စုံဖြစ်တယ်ဖြစ်သေးရချစ်ပါတယ်ဒါပေမဲ့လေသူ့မှာလည်းသူ့ခက်ခဲနေသူပဲပေါ့ကိုလက်တူအောင်ပြည်စုံပေါ့အခုဒီစိတ်ဆုံးမပြေသေးဘူးကျွန်တော်ဂျားတဲ့ဗာမြဝင်ညှိပေးရမယ်ရပါတယ်ပြည်စုံရဲ့ကံပဲပေါ့ဗာမဲဖြစ်ဖြစ်လေကျွန်တော်ကပြန်ပြီးအစဉ်ပြေစေချင်တယ်ဒါမှလည်းရောက်ခမအိမ်မော်နေရတာညနာမှငယ်မှာပေါ့ ဒေါ်လေးရောပြည်စုံပြစ်မထားပါဘူးအိမ်ကိုလည်းလာလေတယ်ဟိုပြည်စုံလည်းသမီးဟင်းနဲ့ဝိုင်းပြီးတော့ကူချက်ပြီးတည်တယ်ဒေါ်လေးရောပေါ့ဒေါ်လေးပြစ်မထားလို့ကျွန်တော်လည်းကိုလည်းနဲ့တွေ့ရင်ဖြောင်းပြပေးလိုက်ပါမယ်ပြည်စုံပါပဲအကူကြီးလို့ကျွန်တော်အချိန်မီဖုန်းဆက်နော်ဟိုဒါကလည်းအကျိုးသားဆုံးကူညီပေးခြင်းနော်ရပါတယ်ကျေးဇူးလက်တင်ပါတယ်ကိုလင်းကဟိုကိုလင်းကသွားစားရှိလို့ရှိရင်သွား
မင်းမဒေးရောဆော့ဆော့ပဲအပေါ်တက်သွားပြီအာโอเคအဲ့ဆိုကိုရေးသွားချောက်လိုက်မယ်နော်ဟုတ်ကဲ့နေရောအရေးတကြီးပြောစရာရှိလို့မခဏရတာရောနော်လာအရေးကြီးတယ်မင်းမလားဘာလဲမင်းမလဲဟာလေပြည်စုံတို့ဟန်နီမွန်ကတကယ်ထွက်ဖြစ်လာရင်ထွက်ဖြစ်တယ်လေဘာဖြစ်လို့လဲဟိုဒေးရောမာတော်မဟိုဟိုဟိုတယ်ကြီးပါရောဘူကင်လုပ်ပြီးသွားပြီဟုတ်ဘာဖြစ်တာလဲမင်းမဟုတ်မင်းမမသွားကျင်တော့လို့လားမသွားကျင်လို့မဟုတ်ပါဘူးဟိုဒေါ်လေးရလဲလေပြည်စုံတို့ဟန်နီမွန်သွားလို့ရှိရင်သူလည်းလိုက်ခဲ့မယ်ဟမ်ဟာအဲ့အဲ့လိုကြီးတော့မဖြစ်ဘူးလေအဲဒေါ်လေးကလိုက်လာမယ်ဆိုလို့ရှိရင်ကိုရုံးယောက်ကဘယ်လိုလုပ်ပြောဖို့ကောင်းတော့မှာလဲဟောသူ့မသူအခန်းတစ်ခန်းငှားပြီးတော့နေမှာပေါ့ဟိုအဲ့ဒါကိုပြောတာမဟုတ်ဘူးလေဥမာဒေါ်လေးနဲ့ဒေကြီးကတဲ့တာမဟုတ်ဘူးတော်ကြနေဥမာရန်နေဖြစ်နေလို့ရှိရင်ဘယ်လိုလုပ်မလဲအဲ့ကြလို့ရှိရင်ကိုရုံးယောက်ပြောဖို့မကောင်းတော့သူတို့ညောက်ရန်ဖြစ်တာပဲထိုင်ကြည့်နေရတော့မှာနော်ဟာရွှေသွေးရလဲဟိုဒေါ်လေးဆိုတော့လဲမလိုက်ခဲ့နဲ့ဆိုပြီးဘလို့သွားညင်းမှာလဲအော်ဒါဆိုရင်ဒီလိုလုပ်ပါလားရွှေသွေးရဒေါ်လေးရှီကိုဖုန်းဆက်လိုက်ဒေါ်လေးဟန်နီမွန်းမလိုက်ခဲ့နဲ့ဆိုပြီးတော့ပြောလိုက်လေဟာမိမဟိုအဲ့လိုကြီးတော့ပြောလို့ဘယ်ကောင်းပါလဲအဲ့ဒါကြောင့်လေပြည်စုံကလေဒေါ်လေးကိုဟန်နီမွန်းလိုက်ခဲ့ပါလို့ပြောပြီးသွားပြီဟာတော့ပါပြီကွာအဖေလည်းအပဘာမပါဘူးဟိုကိုစဉ်းစားမိရလေဟိုဒေအင်းနဲ့ဒေါ်လေးနဲ့က
ဟိုမတည့်ဘူးကွာမတည့်တော့အဲ့မှာရန်နေဖြည့်ရနေပြီးတော့သူတို့နှစ်ယောက်ဟိုမှာချစ်သွားကြလို့ရှင်ဟိုဘယ်လိုလုပ်မလဲလို့ဘာရှောက်ပြောနေရလဲဘော်ဒီကလေအိတ်ဆက်ကြီးလေဘာမှမရှိတော့ဘူးเนาะဟွန်းနင်းဖေဆိုရင်တော့မသိဘူးကွာဟာမိမပြောလို့မရဘူးเนาะဟိုဒိန်းနဲ့ဒေါ်လေးနဲ့ဟာမတည့်ဟာနေပြီးတော့ဟိုတယောက်နှစ်ယောက်ချစ်ပြီးယူသွားကြလို့ရှင်မိမဟိုမိမရဲ့ဒေါ်လေးကိုဟိုမာမီလို့ခေါ်မှာเนาะဘာမခေါ်ပါဘူးဒေါ်လေးရဲ့ဒေါ်လေးပဲပေါ့ဘာရှောက်တော့နေဟုတ်မိမဒေါ်လေးလို့တော်လေးကိုမာမီလို့ပြောမှာပေါ့ဆိုရင်ကိုကကွဲ့တေကြီးကိုဥလေးလို့ခေါ်မှာပေါ့နော်ဟာဆွေးတော့တော့ပြောချို့တော့ဟာရေရေရေဥလေးလို့ပြောမှာအော်အန်တီဝင်လာတဲ့ခါဘောတဲ့အင်တာဗျူးကိုဘယ်လိုလုပ်လို့အစီအစဉ်ရှိလဲပြီးတော့မစ္စတာကေကဒီလာတဲ့ရောက်မယ်လို့လည်းပြောတယ်အန်တီရဲ့အန်ကေကဒီလာတဲ့မှာဟန်နမွန်ကြီးတွေ့တာကိုရှိတယ်။အဲ့တော့ဟို production manager တွေနဲ့အစီအကို15ရက်နေကိုရွှေ့လိုက်။စောစောကတော်တော်ပြောတယ်။ဒရောင်းဝန်ထမ်းတွေနဲ့ interview ကိုအဲ့နောက်ကိုထပ်ရွှေ့လိုက်။နော်ဟုတ်ပြီလား။ဟုတ်တယ်ဟုတ်။ဟော Emily Hanimo ကဘယ်လောက်ကြာနေမသိဘူး။ Mr. King ကဟောင်ကောင်ဘန်ကောက်နေပြီးတော့ဒီကိုတန်းထွက်လာမှာဆိုတော့လေ။ဒီကို11 10ရက်နေလောက်တော့ရောက်ဖို့ရှိပါတယ် Emily ။ဟော။တင်ကြပါဦး။ခီးတင်တင်ကြအောင်။အဲ Mr. King လာမဲ့10ရက်နေကိုပြီးပါတယ်။ငါန်တိပလီလူနေနေပပနဲ့အချင်းရောလို့လိုက်တာနေမှာပေါ့ဟာအေးနော်အသက်ရောခွာနေလို့နေတယ်ဘာလို့ပြောလဲဟန်နူခီးတဲ့အကဲတော့မဟုတ်ဘူးအကဲထွက်တာမဟုတ်ဘူးဒါတို့ထွက်မဲ့ဟန်နူအကဲလိုက်တော့သူတို့ဆောက်ရှောက်ဖို့လိုက်တော့မှာကဲဒါကြာဒါဆိုရင်ဒီရအခုဒီ production manager တွေနဲ့ဆက်လို့သွားလိုက်မယ်။ဒါက네ကုစလေတွေလာလို့ရှိရင်ဒါပဲစကားပြောလိုက်ဒါပဲဖြည့်ရှင်းတာလေနော်။ဟုတ်တယ်စိတ်ချတော့တယ်။ Okay. Okay, လေးသွားမယ်နော်။အဲ့ကျွန်တော်ဒါလေးချက်တယ်။စားတော့ကျင်းအောင်မလဲနေနော်။ဟုတ်ဟုတ်။ဒါတောင်းမှုကတ်ပြီးတော့ညှက်တယ်။ဟုတ်ဟုတ်တယ်။ပစ်တီပြန်ပဲနော်။စားတာ။ဒေချာညှက်လိုက်။ဒီလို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 ဒါမြင့်နောက်တစ်ဒီစိုးလာကြည့်အလုံးပါပြီနော်ဩဩဂျန်ဂျန်ရပြီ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 နော်ဟဲ့ဒေါ်လေးဒီတန်ချဘူးလေတာဓမ္မဓမ္မဓမ္မဟောဒေါ်လေးရှေ့ပစ္စည်းကုတယ်ပေးဦးနော်ဟောဒေါ်လေးဒေါ်လေးဘာကြောက်ရတာပစ္စည်းချရဘူးဘယ်နည်းနည်းလဲကုတယ်ရာအဲ့ဒါပါအဲ့ဒါတော်တော်ခင်မမလေဟုတ်မလုပ်ရတော့ဒုက္ခမမသိတာပေါ့ဘာလည်းလောက်တာလဲအထူးဒီကိုနေဟင် तू လဲလိုက်မလို့ဟမ် तू ပါလိုက်မယ်ဟုတ်အဲ့တော့မင်းတို့ဟာဒီမထွက်တာ तू သိနေပေါ့ဟုတ်ဟုတ်သိနေတာ तू ကမင်းတို့ပြောထားလားမပြောပါဘူးဒါမပြောဘူးပြေးလို့ပြောတာပေါ့ပြေးဆိုရင်မပြောဘူး तू ဟာ तू လိုက်ချင်လို့လိုက်လာတာမင်းတို့ပြောဘယ်လိုသိပါလဲငါတော့ကုမသိမင်းတို့ငါ့ကိုမပြောတော့မင်းတို့သူပြီးတော့ရေးမလာဘူးမင်းနေထောက်ကြမလို့ဟဲ့ခရီးသွားမယ်ဆိုတော့ခင်ရဆင်ရပြည့်တယ်လေမလီညတော့ဆိုရင်လေအဲ့လိုတောင်းမပြောဘူးပစ္စည်းတွေများဘာများကျန်ခဲ့မလဲဆိုပြီးတော့စိုးရိမ်နေရဒါကုန်မဲလားအေးဟုတ်တယ်ဒုံမြင့်ဟိုစပိုက်တက်တာကိုလေအဲ့တောင်းလေးမှာလေလှဲထားပြီနော်ထောင်လို့မရအောင်သိလားမိကပစ္စည်းတွေပါတယ်သိလားဘာကြောင့်ဒီကွဲကုန်မှာဆိုလို့ဟုတ်ဟုတ်ဟုတ်ပြန်ချက်ပြန်ချက်ဖြည်းဖြည်းချနော်ဒါကျင်းတော့ရောသေးရမှာဘုမဒီကတော့သူ့ဘာသူ့ပြသပြင်ပေးလိုက်ဟမ်ပြပြပြင်ပြင်ကျွန်တော်အိမ်ကိုသူ့ဘောထားတင်လာလိုက်ကဲတော့မြည်စိတ်ချမယ်နော်ခြံတကားကိုတော့ခါလာနေရောညောခါလာဟုတ်ပြီနော်ဟုတ်ကဲ့ဆရာဘာမြည်ခြံတကားတွေမဟုတ်တော့အိမ်တကားတွေတော့တေချာတော့ခတ်တာဘသူလာလာလုံးဝဖွင့်မပေးနဲ့နော်အလှူခံလာရင်တောင်ဖွင့်မပေးနဲ့နော်ဟုတ်ကဲ့လူတွေကယုံရတာမဟုတ်ဘူးကောင်းနော်ဟုတ်ကဲ့အော်ဦးစမောဒေါ်မြင့်စားဖို့တောက်ဖို့အတွက်ကောစီစဉ်ပေးခဲ့လားဦးဘနဲ့ဒေါ်မြင့်စားဖို့တောက်ဖို့ကတော့တပတ်စာဖူလုံပြီးသားဒေါ်မြင့်ဟိုဟော့ပလိတ်တွေဘာတွေရောလဲတေချာမင်းပိန်တော့ရင်းနှီးတွေဘာတွေတိုင်လဲတေချာပိန်တော့ဟုတ်ကဲ့ပါဟုတ်ကဲ့တေချာပိန်အဲ့ဒါသူလုံနေကြမမကြာမလို့အားလုံးကြောမိသားနော်ကဲအော်ရှင်ရလေအကုန်လုံးခီးသွားတာသူတယောက်တည်းကြံနေတာလीမှားတာပေါ့ဟုတ်ပါပြီဗျာဟုတ်ပါပြီကဲသွားမယ်သွားမယ်ဟာပြည်စုံသွားမယ်ကဲဒါ
ဒီမောင်လားဒီမောင်မလားတားပေးမောင်းလိုက်မယ်လေတေကြီးနော်ဟုတ်ကဲ့အဲ့ဟောအဲ့တော့တားပေးတယ်မတေထိုင်ပြီအခုတိတ်ခဏနေဒေကြီးကအရှိမမထိုင်နဲ့လေအရှိမပြေစုံထိုင်လိမ့်မယ်ဒေကြီးကဘောစီဆိုတော့ဘောစီဟိုထိုင်ကုန်အနောက်မှာပဲထိုင်နော်ဟုတ်သားပဲရှင်ကလည်းကလေးတွေရှိမထိုင်ပါစေဟုတ်နောက်မှာထိုင်နေမှာလေဒါပေမဲ့ခင်ဗျားနဲ့ဘီညက်ကထိုင်ရမှာသူဟိုနားတွေညီမဆိုလို့မထိုင်ဘူးမလေးနားညီးရဆိုရင်လည်းမပြောပါဘူးစိတ်ချဒေစိတ်မူနေတော့ဒေါ်လေးကလေကားထပ်ပြီးဆိုတော့အိပ်ပျော်သွားရော။ဟုတ်လား။ဟုတ်။အေးလည်းမဆိုဘူး။ဟောက်တက်လား။နည်းနည်းပေါ့။ဟေးငါပြန်မဟုတ်လို့ပဲ။ဟုတ်တယ်ခေးတော့ဟုတ်တယ်။ဟုတ်ပါ။ဒီမှာရှက်မနေပါနဲ့ခင်ဗျားအိပ်ပျော်ဘယ်လိုသိပါလဲ။ဟောက်တာကိစ္စမရှိဘူး။တီတီထွက်မနေဘူးရော။ဖတ်သေးဘူး။ကဲတော့မှမယ်။ဟာ။အော်မင်းဒီတာတစ်ချက်ပြစ်ကြပါ။ဟွန်းဒေါ်လေးဒေဖေးတော့မင်းမင်းလို့ဘာမင်းတဲ့ရေလောင်းဖို့မမင်းနဲ့နော ထုတ်တယ်လည်းလူတို့ကတော့ကံရမရှိဘူးဖြစ်တယ်ဟမ်ဒါလို့တော့လိုက်ပြောထားအောင်ဟာဟိုကိုလည်းပြောမေ့လားလို့အခန်းကတော့ရှိပြီသားပါဒါပေမဲ့လူမထွက်သေးတာပြောထားပြီသားရဒါပေမဲ့အဲ့ခန်းကတော့မထွက်သေးဘူးထွက်တော့လို့ရှင်တန်ရှိလို့ပြောမှသူ့အခန်းလေးပဲနော်အဲ့တော့ခင်ဗျားနေနေရနောက်9နာရီလောက်တော့စောင့်အောင်အဲ့ဒါကျွန်တော်ခန်းလာအပ်လိမ့်ဟုတ်ပြီလားလာတော့လေ။ဒါကျွန်တော်စောင့်နေတယ်။ဒါတည်းလို့။နေသမား။ဟမ်။ရှင်တို့တွေကသွားမယ်ဆိုတော့ကျမဒီနေရာမှာတယောက်တစ်ထိုင်စောင့်။ကျမအပြူကြီးရှင့်။ဟမ်။ဘာလို့လဲဆိုင်ဘူး။ခင်ဗျားအပြူကြီးနဲ့ဒီတော့ထင်ဆော့တာနဲ့။ကြည့်ရလေ။ဒီကောင်ကမှဇီပန်းခင်းလို့ပြူကြီးတယ်။ဒီမှာရှင်ကျမကိုရှမ်းစောင့်နေတော့။ဟမ်။ဟိုတယ်ပါ။ဟိုကြီးဖြစ်တယ်။ရှင်ပွဲဆိုဟုတ်တယ် sorry sorry ခင်ဗျာဘယ်လိုအကြည့်တွေ့တဲ့ကျွတ်တဲ့ပုံစံမျိုးပါ sorry sorry ဘာလဲဟာတော့ sorry sorry ပြန်ဖြစ်ပါမယ်ဘာသူ့ကိုရှက်လို့ပါဒီကောင်ကလည်းလိုက်ပြီဒေါ်လီဒေးရီခန်းမှာပဲဒေါ်လီလိုက်လာလိုက်ပါဟဲ့ငါညစ်ဒေးရီခန်းဘယ်မှာဆရာဘူးမူလီဒေါ်လီရတယ်ဟိုယူသသားသွားနာတာဘာမှမဖြစ်တော့ပါဘူးဒေးရတယ်မလားဟုတ်ကြပါလေယူသားလို့ရတော့ရတယ်ယူသားလို့ရတယ်ရှင်းခန်းတော့ရှိခွာကြည့်လေဟွန်းဖိတ်သွားမယ်ဖိတ်ဖိတ်ဘယ်ကမှာဒီကြောက်ပါလို့ကြောက်တယ်ဒီတူအောင်ပြီးတော့ကျွန်မအကြောင်းလုံးတယ်ဟမ်ကိုယ်တက်စနာဘူးကောင်းကောင်းလာတော့ဘယ်လိုလုပ်ရမလဲအားကြီးဟောရတယ်ဟောဟုတ်ကဲ့ဘာလို့ဒီလိုလုပ်လဲ။နော်။ကျုပ်ကဘာကြောက်လို့ရှိနေလဲ။ဒီကဘာကဘာလို့ဒီလိုလုပ်လဲ။နော်။ဟေးညားနေ။ညားပါ။အဆောဆုံးလေးလိုက်ပါလား။ဟုတ်ပါ။ဟုတ်ပါ။ဟုတ်။ဟုတ်ကဲ့။ဘယ်ကမှာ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 ။ဘ
啊，不能那么变啊！干嘛？路不能这么变啊！干嘛？这都给我难听点了，彪！嘿，你妈，你妈，你妈这油条嘞，看下来嘞，谁的他妈端哪来的？啊，别拼不嘞，就讲乌纱来着呐，干嘛嘞？你妈，谁乌纱没来啊？都这么多啊！啊，就讲来着呢嘞，乌纱这离开的嘛，那咱们就讲彪的呢，不会不会。啊，不乌纱。不，没压着，没压着，就以前给我脾气那边，没压着。发票嘞，行。我给你啥？退我养的路？什么养家的？啊，看人家把你退的那路，我抓到没？抓到没？我去报销路边，看人家路边，看人家路边，谁报销？他妈的，把不来拽嘞，是呀，把不来拽嘞。哦，哎，你妈熬奶不？哎，你妈熬奶不？不。真是激动了，哪都买不压着我了。哈哈哈！给妈妈咯，给拉了咯，白相。弟嫂，今年的钱也少不了，过了年要也收掉，牛皮也莫见莫完的。用它加油咯！比如，古罗尼奥七七开开之前的妈妈，卢佳美，喏。你走，古好不用表吧？哦，你别来吧。妈，你们啥子鸡啊？好。嗯？那个巴黎啥来路的？啊？他们去乌苏啊？我有当机来不买表皮啊？快走！听我那，你走我们要来。别这么，爸比比，过了明年家修根啊那边，拐他当然没啦，嗯？去为啥你呀？也没计划哦，也计划嘞？过了年后耶，那龙大的明年你也有也计划？哦，你，干嘛的呀？哦，到了那里，阿什么别来？不然要半边等你两天。哦，哎，路要么等了吧，别嘛吧。哦，我老师没教我，多长时间了？啊，你录音多少钱嘛？五。八五七八五，到门了，我来拿给你们了。对下了。对下了。不要，拿出来。Vacation 20 day. Pure rap, oh, pure wendy, mamma. Pure, pure, pure. A cooler muley. Say, look, go look, came at where I javi, so raw. Say, dee, low shabby raw. She need collect eyes, you may.辛苦了，等你把路米路了呗。表姐，哪里的？啊，对，上回那路啊，比走，天哪，来的，我等着马弟呢，等皮。比你都不要美女。这个哦，好听，我别总表你啊，这个，我这样的，这我问话呗，那表呢？不用骗来嘛，这个，哎，你想讲什么？我表嘛嘞，嗯，那他这个。
တို့တဲ့ပြောဘာမင်းပြောရမဟုတ်ဘူးပြောပါဦးမပြောပါဘူးဟိုဒေဒီပြင်မယ်ခေါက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 ်ဒေါ်လေးကလေသမီးတို့ခမ်းမှာပဲလိုက်ပြီးတော့နားလိုက်ပါတော့เนาะဒေါ်လေးရဲ့ပစ္စည်းကောင်းတော့လည်းအခန်းထဲကိုရောက်နေပြီဒယ်ရီကိုသူ့ခမ်းမှာပဲသူပြင်းနေလိုက်ပါတော့မတင်မမြတ်ဖြစ်နေလို့ရှင်ခီးစင်ရင်ပြောဖို့မကောင်းတော့ဘူးလေဟုတ်ပါပြီငါတူမလေးစိတ်ဆင်းရမှာဆိုလို့ဒေါ်လေးလိုက်ခဲ့ပါမယ်ဆိုပြတဲ့သူကရောရဲဟောတဲတဲရစ်တာဒီရောစိုက်ယူပါဘူးတော်တယ်ပေါ့ကျူးလို့တဲ့ကအသက်ရစ်တာနော်သမီးတော်လေးအဲ့တော့ယူပြနေတာတလုံးနဲ့ရမှာမဟုတ်တာမျိုးအမလေးမလို့ချင်လို့ကိုမယူတာမယူတာမယူတာနားတော့နော်ဟာတိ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 ု့လည်းဘာလို့ကိုယ်ခံနေခေါ်လိုက်တာလဲ။ဟာဟာငါတမျိုးပဲဟာ။ဟုတ်ကိုယ်ကဘယ်လာသွားနေရမှာဒီကော်ရီဒါကြီးမှာ။အေးနေပါနေကွ။ဟိုဘုံဘုံဘုံစစ်စစ်ဒီလိုရှိတယ်။တို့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 ။ဘုံဘုံဆိုပါစေလို့။တော်လေးတော့အခန်းရပြီလားတော့ reception မှာတော့မိလိုက်တော့လေနော်ဘောတော့တော့ထားလိုက်ပါနော်ဒီတစ်ခါနှစ်နာရီလောက်ဆောက်အောင်လည်းနောက်ကဘာလောက်ဆောက်အောင်လုပ်လို့နော်သမီးရဲ့ဘာရည်များဒီလောက်တောင်လုံးနာတော့သူတို့ဒီလာ AC ပဲမှာလားဒုစရပဲတော်လေတော်လေးတို့အခန်းရပြီ311နဲ့ဟိုဘက်ဟိုဘက်နာမှာတက်လိုက်ပို့ပေးရမလားအော်မြရရရတော်လေးစားတာပဲတော်လေးနော်တော်လေးတော်လေးလက်ကြီးရှင်းနေတာဟုတ်တယ်ဟုတ်တယ်လေးမှာပေါ့တက်လိုက်ပို့ပေးမယ်လေအော်ရရရတာနေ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 ာ်ဟုတ်တော်လေးတော်လေးဖြည်းဖြည်းနော်အေးပါအေးပါအဲ့ဒီပြင်းလားချစ်ဆုံးလေမာကုန်းတော့ထွက်သွားပြီဆိုတော့ကျင်လာလို့ရပြီလိုက်ကတခြားပါမလို့ထွက်လိုက်ကတေချာပိတ်ထားရလေထွက်ပါမလို့ဘူးမှမရှိပါဘူးတေချာလည်းပိတ်ထားတယ်ဟုတ်ပါ။အဲ့ဒါကတော့ပြည့်စုံ။လော့တေချာချာတော့တော့ရှိတော့။တော့တော့တေချာချာ။ဟုတ်တယ်။တော့တေချာချာချာ။လော်လေးချာပြီ။လိုက်ကလည်းပိတ်ပြီးပြီဆိုတော့။ညစ်ပက်ရေးသွားချင်။ဒါဟာရေးသွားချင်။ချိုးချင်တော့ရေးချိုးရကြာနေမှာ။ဟာလေညစ်ပက်ရ။ဘာလို့လဲ။အဘဘသူလဲ။아침수라고드벼신진라나진진라신단진라베이사진라
တကယ်ချင်မရဲ့ချိန်မှာစီမဟုတ်ပါပါလားဖေရလေခုပါလေဖေရလေမင်းကစတော့ဟောတူရမှာမဟုတ်ဘူးဘယ်လိုပဲပါမလဲဘလိုပါဟိုခန်းနေခြင်းလဲနေခဲ့လို့ရတယ်ဒီစီပေါ့ဗာဒီစီလာတော့တကယ်လို့ရကျွန်တော်အလုပ်ကြည့်တဲ့ချိန်မှာလည်းတာပါပဲနော်တော်လေးနဲ့တော့အဆင်မပြေဘူးဆိုတော့ပိုတယောက်ဆိုလို့ရှိရင်တော့ခင်ဗျားကိုယ်ရတာတော့ခံရတယ်ဘင်းတို့ပြည့်စုံပြီလားအကြံစသင်းရဲ့လက်ထက်မှာအဲ့လောက်အကြံကြီးဖြစ်တာကောင်းပါဘူးပြင်းသိမ်းပြထားတဲ့မြစ်တာကိုပြရမယ်မောင်ကြီးလိုက်ပေါ့ကျန်လူလေးမှမဟုတ်ဘူးဖြစ်ရသူကငါ့တို့တဘောမလို့ပြောတယ်ဟာအဲ့တော့ငါတို့ဘလို့မှလက်မခံကျွန်တော်လက်နေဆိုတော့ဒီတောင်ပေးထားတဲ့ကိစ္စကမပေးနိုင်ဘူးကျွန်တော်တောင်းတယ်ကိုလက်ကတော့ကျွန်တော်ပြောတဲ့လို့တော့ပြောထားပါဘူးရပါတယ်ပြည်စုံကသူတို့ကိုဆန့်ကျင်ပြီးတော့ကိုလက်ကိုရွေးခဲ့တာပဲသူတို့ရဲ့ဥပဒေမျိုးရအောင်ဆောက်ရမှာဟုတ်ဒါနဲ့မိတ်ဆက်ပေးရအောင်လေဒါကျွန်တော်ရဲ့ဒီလေးလေးသောစင်စီရတဲ့ငါကတော့ရွေးချယ်တယ်ဘာဖြစ်လို့ရွေးသေးလဲဆိုတော့ကောင်းဘူးရွေးချယ်သူမတောင်းချင်တယ်သူချစ်တဲ့သူကိုယူသွားတာSentence in that, you don't want to, you don't want to